တနင်္လာနေ့တိုင်းရဲ့အကျဉ်းထောင်ကနေအကျဉ်းသားတရား၅၀ဦးထောင်ပြောင်းခံရပြီးအဲ့ဒီထဲမှာနိုင်ငံရေးအကျဉ်းသားတရား၄ပါးပါဝင်နိုင်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PBNM ထံကနေသိရပါတယ်စစ်ကောင်စီပူးပေါင်းတပ်ဖွဲ့နဲ့ထောင်အာဏာပိုင်တွေဟာဖေဖော်ဝါရီလ၂၀ရက်နေ့မနေ့၃နာရီအချိန်ခန့်မှာအကျဉ်းသူအကျဉ်းသားတရား၅၀ကိုတင်းမောနဲ့ကော့တောင်းအကျဉ်းထောင်ထံပြောင်းရွှေ့သွားခဲ့တာပါ အကျဉ်းသားတွေကိုအချိန်မတော်ထောင်ပြောင်းမှုအားမိသားစုဝင်တွေတောင်သိရှိခဲ့ခြင်းမရှိဘူးလို့PBNM ရဲ့ပြောခွင့်ရကိုတိုက်ထွန်းဦးကတနင်္လာနေ့ကိုပြောပါတယ်။ထောင်ပြောင်းမှုဟာစီရေးရှုံးနေတာတဲ့စစ်ကောင်စီဘက်ကအကျဉ်းသားတွေကိုခွဲထုတ်ပြီးပုံမတင်ကျပ်စွာဖိနှိပ်ဖို့လှုပ်လာနိုင်တယ်လို့သူကဆိုပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ၁၄ရက်နေ့ကလည်းစစ်ကောင်စီဟာမြိတ်အကျဉ်းထောင်ကအကျ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲဖ
ဒီအကျဉ်းသားတွေကိုပြစ်ခတ်တက်ဖြတ်တဲ့ဖြစ်စဉ်တွေမကြာခဏဆိုသလိုဖြစ်ပေါ်နေပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်PBNMရဲ့အစီရင်ခံစာအရပြီးခဲ့တဲ့2023ခုနှစ်အတွင်းအကျဉ်းထောင်တွေမှာဆေးဝါးကုသခွင့်မရတာကြောင့်နိုင်ငံရေးအကျဉ်းသား18ဦးသေဆုံးခဲ့တယ်လို့သိရပါတယ်။